สวัสดีค่ะมิงลาวาสวัสดีค่ะไทยมาลีผิดตัวอยู่เนาะสตูดิโอโลคอยเนียบาดากะท้ายနိုင်ငံမှာကချနာပူရီမှာရှိရဲ့ရုပ်ရှင်စတူဒီယိုပေါ့เนาะရှီဟောင်းဇဝင်ကန်းနေကိုဒီမှာရိုက်တာပေါ့เนาะအဲ့ဒါအခုမြက်ကိုကြည့်တာလို့ထားတယ်စวัสดีค่ะมิงลาวาท้ายอยู่อยากวิสုံတိုင်းပေါ့เนาะဝေထားတာပေါ့เนาะဒီထဲမှာဒီထဲကိုဝင်ပြီးတော့ဟိုဘောတပ်ပုံရိုက်ဖို့ပေါ့နော်ဒီထဲဝင်ပြီးတပ်ပုံရိုက်ဖို့ကိုတဲ့ဒီလိုလေးဝင်တယ်ရတယ်ဒီတိုင်းဝင်ပြီးတော့လေ့လာလဲရတာပေါ့ဒီတိုင်းဝင်ပြီးလေ့လာမယ်ဆိုတော့အာဝင်ကြီးကပတ်နေရတော့ပဲရှိတယ်ဒါပေမဲ့အဲ့လိုဥပ္ပစာရေးဝင်မယ်ဆိုတော့ပတ်ပေါ့နော်ဒါကတကယ်တိုင်း Royal Family ဝတ်တဲ့ဥပ္ပစာသူလိုက်ပြောကိုလိုက်တာစောင့်နေတယ်လည်းဒီဟာအထဲမှာဟိုရှိဟောင်းဒီနေ့ငါကြောင်းလုံးယူလာတော့မယ်။အဲ့ဒါကကုတီဟာကုတီဟာပေါ့နော်။ဒီဟာတက်ထွက်ပလားကုတီဟာ။သူကကြတော့အဲသူကကြအမျိုးသားဝတ်စုံပေါ့နော်။ဒါထိုင်းတော်ဝင်မိသားစုတွေရဲ့အဲဝတ်စုံပေါ့။ဒါကဗာလေပြီးရင်လား။ပြီးရင်တော့မဟုတ်နော်။နန်းတွင်မယ်။နန်းတွင်မယ်။မင်းသားတွေပါအဲ့လိုမဟုတ်ဘူး။မဟုတ်မသိဘူး။မသိဘူးနော်။အမားတော့မင်းဘက်တစ်ချက်လောက်ပြလိုက်ပါဦးမ။အာ။သူကဘုံပေါ့။ชาเนี่ยมาล่ะฮะที่อ่ะนี่มาเร็วทําไปปาติดตัวอะไรไม่รู้ยังไงล่ะบาสวัสดีค่ะนี่ยังเรียกตอกเนี่ยมั้ยเนาะอสิงจ้าแล้วมาสออสิงนี่หมึกตัวหมึกตาอีเลยแล้วมาบ่มาอืมมาเลยครับตัวดีเดี๋ยวมาเป็ดเลยเปียทีนี้เราเนี่ยตาแล้วไปซะเว้ยตาแล้วไปซะเว้ยไปซะเปลี่ยนอยู่อะไรไม่รู้เผาตัวชิคิกก็วิดตาบ่เนาะอ้อကိုယ်လည်းသူကဒီဝိပိထားအမျိုးလေးပေါ့နော်ဒီစားကိုပြန်ပြီးတော့ထုံပြီးတော့ဝတ်ထားပေါ့အဲ့ဒီ accessories တွေအကုန်လုံးသူတို့ဈေးရပဲဒီ studio ကပဲပေးထားတာအထက်ကိုပေါ့ပြီးတော့တပုံပေါ့ရိုက်လိုက်အောင်လေအဲ့ဒီတိုင်းဘာပြောလဲအော်ထီးရတယ်ပြုတ်ချတာပြောနေရင်နဲ့ဘယ်သူစင်းလေးနဲ့တဲ့ဟုတ်ပါထီးရမှာထီးရပန်းရောင်ယူရမှာအဖြူရောင်ယူရမှာမသိဘူးပြန်နဲ့လိုက်မှမသိဘူးဘယ်ခုလုံးတည်လာဟမ်ဟိုမှာအဖြူကအဲဘောနော်ဒီလိုနေရာမှာဆိုတော့အဖြူနဲ့လိုက်မယ်အာနေပြလိုက်တာလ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 ာသဘင်ကတော့ရဲအပေါ်ပန်းရောင်ဇလုံးထုတ်လိုက်တဲ့ခါမှာအပေါ်မှာပန်းရောင်အထုံးတက်နေသလိုဖြစ်နေရောဘောနော်ဟိုမှာကပိုင်လုံးလည်းမင်းအော်ဒါရယူပဲကျွတ်ပန်းနဲ့ဒီမှာပတ်စံလဲရလာတာပစ္စည်းမုတ်တွေဝယ်ခြင်းလဲတဲ့ဒီမှာပတ်စံနဲ့တစ်ခါလဲလဲရတာအင်းတော်ရှင်းဟောင်းပတ်စံလေးရှင်းဟောင်းပတ်စံလေးလဲလဲရတာဒါမဲ့ပတ်စံလည်းမပါတော့အဲခံနိုင်နိုင်ပဲတော့ဟာအိုကေဘာပြောမှန်းတော့မသိဘူးခေတော့ပြောနားလဲတယ်လို့ပြောနေတယ်ဘယ်လိုမှမဆိုပြောနော်ဘယ်လိုမှမဆိုပြောပါခဏရိုက်တော့ဒီမှာမသိခုနစောင့်နေလို့ live နေလိုက်တာဒီမှာတက်တက်ဒါပဲလားအဖြူယူပါတယ်ဟုတ်အဖြူယူလာတာပန်းရောင်ကဒီမှာဒီတကယ်ဝါမှာတခုတွေ့လို့အထက်ကောက်ဆွဲတာဒါကတော့သူကရှီဟောင်းဟောပေါ့နော်အဲဈေးဆိုင်တန်းလိုမျိုးလေးလောက်ထားတာဒါဆိုရက်တူလေးကြာအဲ့လိုခြည်နေဝတ်တယ်ပေါ့နော်ဒီပုံစံအောင်ပဲအပေါ်အောက်ကိုခြည်နေဝတ်တယ်ထီးလေးလည်းရောင်းနေတယ်သူဒီစီလီယာရမှာပေါ့နော်စီဗီနပ်ကိုတည်းရပမာရဲ့ဒီတန်းတိုင်းပြန်ထွက်မှာလားတခြားထွက်မှာလားမသိနော်ပေါ်လည်းပြောက်သွားပြီပုံစံမေးကြည့်ပါလားဘယ်ရောက်သွားလဲလို့ဘယ်နဲ့တူလိုက်တာတူလိုက်တာနဖူးကတော့မဟာနဖူးပါနဖူးကနဖူးပြောင်းတာမဟုတ်နော်မဟာနဖူးကပေးရောက်လဲဆိုတော့အခုကထိုင်းနိုင်ငံအဲမြန်မာနဲ့ထိုင်းနယ်စပ်ကကက်ချနာပူရီ
ကစနာဘူရီမှာရှိတဲ့မလီကာစတူဒီယိုမှာပါဒီပတ်ရှုခင်းနေလားဒီကစတူဒီယိုဆောက်ထားတာပေါ့နော်စတူဒီယိုမှာကျတော့ဟိုရှေးဟောင်းကားကြီးစကားကြီးရိုက်တဲ့အခါမှာကျတော့သူကဒီမှာရိုက်တယ်ပေါ့နော်တခါရဲဆောက်ထားပလိုက်ပြီးတော့အခုကျတော့တင်းပတ်အနေနဲ့သူကဟိုပြန်ပြုတ်ဖွင့်နေပေါ့နော်အဒီတော့ဝင်မယ်ဆိုရင်ဝင်ချေးကဘတ်နေရဆိုတယောက်ကိုတပေါင်းလောက်ကြာမယ်အဲ့ရနေပြီးတော့သူကပတ်စံပြန်ယူရပေါ့နော်မြန်မာနိုင်ငံမှာလည်းအဲ့လိုမျိုးရုပ်ရှင်စတူဒီယိုဆက်တင်ရိုက်ကွင်းလုပ်ထားပြီးတော့အဲ့မှာပဲတစ်ခါရရအဲ့မှာပဲတစ်ခါရအဲ့တဲ့နေငယ်သားတွေပြဆားလို့ရှိရင်လည်းရတယ်ပေါ့နော်ဒီဟိုနေဘက်ဒီပေါ့ပေါ့နော်အဲ့လိုဆိုလည်းဈေးခွက်ဖြစ်နိုင်တယ်လို့ထင်ပါတယ်ဒါအေရှန်မားကတ်ဆိုနေတာအရှိဆုံးဈေးနေရပေါ့နော်ဒီမှာမျိုးပုံရှိတယ်အဟုတ်ကဲ့အလဲပါအလဲမသိပါရေးပေါ့ပြီးတော့ရွှေပြင်ရေးပေါ့နော်ထောင်းထောင်းရှိနေတာဒီဟာဆိုလို့ရှိရင်အာဒါအဒီဟာပေါ့အခုဒီတည့်ရက်နေဝင်လာတာဒီနေရာရောက်နေပြီဒီတည့်ရက်နေဝင်လာအန်ထရာအဝေးအများကြီးကျန်နေတယ်အခုမှမားကတ်ခုလောက်ကဒီဈေးတန်းနေကျော်လာပြီးတော့အခုဒီနေရာရောက်နေဒီနေရာရောက်လာဆိုအများကြီးပဲသွားအောင်မယ်ဟဲ့ပက်ကြည့်အောင်မယ်ဟုတ်ဟုတ်လာပြီဖះသုံးသူဘက်ကနေသွားလို့ရလားဆိုတော့ဒီကိုရပါတယ်ဖះသုံးသူဘက်ကနေသွားလို့ရတယ်ဒီမြို့တော်ကကျတော့ဘန်ကောက်ကနေလာတာပေါ့နော် live နေနေအဆိုတွေ့ပြီတပုံဆရာတွေ့ပြီဆိုတော့ရိုက်တော့မယ် live ဖြစ်ရလိုက်တော့မယ်ဟောကောင်းပြောင်းပြီအဲကောင်းဟုတ်တယ်ကောင်းမှပန်းအောင်သူဟာပန်းလေးတက်တင်သားတို့ဖြစ်နေဒီဘက်တစ်ချက်ပြန်ပြလိုက်ပါအောင်မယ်ဟုတ်ပါတော့လေချက်တိကိုင်းပြီးပါအော်ဒီကတော့တခုဖြစ်နေပြီပြန်ကိုင်းရမယ်မတူဖြစ်နေလို့တခုတည်းသာအယူပဲပန်းလိုက်ပန်းလေးနဲ့လိုက်လိုက်မထင်လားဟုတ်လားခုနကတော့အပြူလေးနဲ့ပြသွားတယ်ပန်းလေးနဲ့ဆက်တယ်တပ်ပုံရရင်တခုကမရလို့ရအောင်ဒါကြတာဟင်းဒီကအကုန်ကောင်းစားချင်ဆုံးလက်ကတည်းရောဆွဲချိုးတွေရောလက်ကောက်တွေရောအကုန်လုံးเนาะအနက်ကအစသူတို့ဖားပေးရေပေါ့เนาะဒါကပတ်900လောက်ကြာမှာကပတ်900เนาะဝင်ကြီးမပေါ့ဝင်ကြီးမပေါ့ပတ်900ဆို1000ခွဲဝင်ကြက်1000အဲဆိုအဲ့လိုပေါ့เนาะမြန်မာနိုင်ငံမှာလည်းလို့လုပ်လို့ရတယ်ပေါ့เนาะစတူဒီယိုဆောက်နေတယ်လေလာလာအဲ့ဒီဘူဝါတော့မပြောတော့နေကလမာလေးရဲ့ကလမာလေးပြည့်ရဲ့ထိုင်းမာလေးပါရဲ့ကလမာလေးမဟုတ်ပါဘူးထိုင်းမာလေးပါလို့ဒီအဆုံသွားလိုက်အောင်မယ်ဓာတ်ပုံတွေလိုက်ပတ်ရိုက်လိုက်အောင်မယ်စတူဒီယိုရောက်နေအောင်လေအမောင်ရဲ့မမယောအလုံးကျေးဇူးတင်ပါတယ်ကြည့်ပြရဲ့အတွက်ကိုมันไปย้ายได้ป่าวมั้ยตะเนียเราตั้วมั้ยဟုတ်တယ်ตะเนียလေးအစီစဉ်ဆွဲတူရီကီပတ်သွားမှာဒီဒီတစ်ချံဘူတန်တော့မလည်းပြောစရာကြီးအဲ့တော့လည်းဝှစ်စုံလေးဝတ်တာပြောစရာကြီးတူရီကီပတ်သွားကြမယ်လေမောနေပြီဟုတ်တယ်တမနှလုံးမှာအခုဘန်ကောက်ကိုအပြန်လမ်းมาဒီမလီကာစတူဒီယိုဝင်ပြီးတော့တပုံရိုက်တာပေါ့နော်အော်ဒီပြာလေးချွေးရတော့အရင်ဆက်တယ်ချွေးတင်လာဒီမှာနော်ဒါဆိုလည်းသူတို့အိမ်ကြီးရအစအသေးသေးစိုက်တာဟိုဟိုပေါ့စောက်ထားပါဘောနော်ဒီတိုင်းမှာလည်းဝင်ရလို့ရတယ်ဘောလိုက်ဖ်နောက်တော့ပြန်ဆွေးနေရလားလားသာတိုင်းယောက်ျားအမျိုးသားဝစ်စံချေကတော့ဟိုတစ်ကူရဲ့တစ်ခါလေးပါလိမ့်တော့ပြီးပါပြီဆိုတော့ဒါလေးမျိုးဆိုးပေါ့ပဝါရီကိုခါမှပတ်ထားလားပဝါရီကိုခါခါမှပတ်ထားလားဒါဆိုတော့အမျိုးသမီးဝစ်စံကိုပဲဒီမှာဖြစ်ကြအမျိုးသမီးဝစ်စံဆိုရှင်နေလားအပြင်လည်းလိုက်ပြန်တယ်ဆက်ဆက်ပြီးအပြည့်စုံပါတယ်ဆိုတော့ ठी ပါပါတယ်တကယ်ယောက်ျားလေးနဲ့ ठी ဆောင်လို့ရ ठी ပါတယ်လို့မှအဖြူလေးဆောင်လိုက်ခဏဒီမှာဒီမှာကင်မရာတစ်ခါတော့အဲ့ဒါတစ်ခါတော့ပြောတာပေါ့ပတ်ထားလေမလို့နိုင်ဘူး PR solution ရင်သွားတော့မယ်အော်ဒီမှာဒါတကယ်ဘလို့ရဝတ်ဆုံမယ်ဒါကြတော့အဲဒီအရက်သားတွေဝတ်တဲ့ပုံစံပေါ့နော်ချီချီကိုအပေါ်တရားအောက်တရားပေါ့နော်အဲ့လိုမျိုးလေးအဲ့လို
့လေးဝစ်တာဒီတိုင်းမဲ့လာလေးလာလဲရဒီတိုင်းမဲ့လာလေးလာလို့ရှိရင်တော့ဝင်ကြီးကအာဗက်နေရပေါ့နော်ဗက်နေရဆိုတောင်းပေါ့โอเคတပုံတပုံလေးဟောတီတော့မဟုတ်နဲ့ဟိုကနေဒွိနေစတီနာ sorry sorry ဟိုဟိုဟိုငယ်ဟိုငယ်ဟိုငယ်တော့ဟိုငယ်တော့โอเคအဆိုရင်တပုံပတ်ရလဲပေါ့မယ်သူသူရသူရပြီမဲ့ time မနေပြရအောင်လည်းမသိဘူးသူလိုက်ရှာရအောင်မယ်အဲ့တော့ကျေးဇူးတင်ပါတယ်ทีวีด้วยตะบงไล่ได้ป่าวมั้ยอุบัติอ๋อตรุอ่ะเลยไลฟ์ฟรีเนี่ยสุสับปะไล่หมดเลยเดบิเมดูอ่ะไม่ชื่อจริงนะโอเลี้ยงเดบิเมมาอยู่ท้ายรู้ตะเมียได้มาแล้วไม่รู้ตะเมียซ่าเนี่ยแหละด้วยสู้ไปมาล้างขออ่ะโอเคเดี๋ยวจะมาหยอดตาล่ะสรอกหมอบุกแคชชูรี่หยอดตาว่าสิดิบานะสร3แยกสิแต่แบบก็มาอ๋อตูก็ปะดิมาหมုတ်ดิบายเวซ้าจินเลยสมมุติว่าปะสันปะสันอ๋อตัวโนမျိုးนี้ตัวโนမျိုးนี้อืมตัวนี้เลยอ่ะปะสันตะเกอกูรู้แล้วแต่ชื่อมา3เนี่ยปะสันเนี่ย3ไม่มีอ่ะป่ะเนาะทีโลชื่อผิดปะสันเนี่ยเลยပြီးတော့ဟိုอ่ะဖြစ်ဘယ်လိုอยู่เวရတာป่ะเนาะအဲ့လိုရန်ကုန်ထပ်ပူလာဆိုပူလာတော့သူကရန်ကုန်ဟိုဒဝယ်နဲ့ရာသီဥတုတူပဲနေဒဝယ်နဲ့ကဲ့ရပဲဆိုတော့အဲ့တော့တောင်ပိုင်းရောက်တော့ပူလာပေါ့နော်ကက်ချနာပူရီရောက်တာတော့3ရက်ရှိပြီဒီနေ့ကဘန်ကောက်ကိုတော်မယ်ဘန်ကောက်မှာအိမ်မယ်နှစ်ဖြန်ချရဲခေါင်းရိုင်ဘက်ကိုတက်မယ်ခေါင်းရိုင်ဘက်ကနေပြီးတော့ခေါင်းရိုင်မှာနှညနေပြီးတော့ရန်ကုန်ပြန်မယ်ပေါ့နော်ဟောဟိုအမဘန်ကောက်အတိုင်းမှာတော့ဒီဘက်တော့ဖြစ်သွားတာပေါ့နော်ချဲဒီဘက်ရန်လေးလည်းလာတယ်แกตะบงย้ายတော့มั้ยตะบงย้ายတော့มั้ยไลฟ์ย้ายไลฟ์ป่าวโอเคอ่ะโซโลชิฮะโซโลชิเนี่ยอะลองเจสิตมาเลยย้ายไลฟ์ป่าวมั้ยเนาะดูยังไม่หนีอยู่ขึ้นเลยโหตั้วไลฟ์อยู่ตั้วไลฟ์เนี่ยอะลองเจสิตมาเลยมาละๆเจสิตมาเลยอ่ะสุปูรมาเผออ่ะBye-bye.